1917အောက်တိုဘာလအတွင်းကထိုင်းမြန်မာနယ်စပ်ဖျားသုံးစုဒေသတွင်တက်ဆွဲထားသောမုံပြီတစ်တက်မှတပ်ဖွဲ့ဝင်များအားရိုက်ကူးထားသည့်မှတ်တမ်းဖြစ်ပါသည်တော့ယူတော့ပေါင်းတော့မို့တော့ပေါင်းတော့တော့တော့ငွေသားမုံပြီကိုလက်ကခွေးရကြည်ခွေးမူတော့လို့ကိုဒီလောက်တော့ဘာမှဘူးမြန်မာနိုင်ငံရှိတိုင်းရင်းသားတွေထဲမှာတစ်ခုအပါဝင်ဖြစ်သောမွန်တိုင်းရင်းသားများကလည်းအခြားသောတိုင်းရင်းသားများဤသူမိုဘိုင်းဖက်ထရယ်ပြည်အောင်စုတစ်ခုဖွဲ့စည်းတည်ထောင်ရရှိရန်အတွက်ဗိုလ်ချုပ်နေဝင်ဦးဆောင်တဲ့အာဏာသိမ်းစစ်အစိုးရအားလက်နက်ကင်ကာတော်လှန်တိုက်ခိုက်နေကြသည့်တိုင်းရင်းသားလူနည်းစုလက်နက်ကင်တပ်တစ်ခုလည်းဖြစ်ပါသည်ယခုရိုက်ကူးထားသောမုံပြီတစ်တက်သည်မွန်တိုင်းရင်းသားအဖွဲ့ဖြစ်သောမုံပြီတစ်ပါတီ၏လက်နက်ကင်တပ်ဖွဲ့ဖြစ်ပြီးမုံပြီတစ်ပါတီ၏ဥက္ကဋ္ဌမှာဦးနိုင်နော်လာဖြစ်ပါသည်။အခုမှတ်တမ်းကိုရိုက်ကူးသည့်အချိန်ကမုံပြီတစ်တက်ဖွဲ့တွင်တပ်ဖွဲ့ဝင်များမှကြေးရွာပြည်သူစစ်များအပေါင်းတွင်အင်အားသာထောင်ပြီးရှိပါသည်။ဖျားသုံးစုဒေသမှာဒုတိယကမ္ဘာစစ်အတွင်းကဂျပန်တို့တည်ဆောက်ခဲ့သောထိုင်းမြန်မာမိရထားလန်းအောင်တည်ရှိရာနေရာဖြစ်ပြီးထိုရထားလန်းတည်ဆောက်မှုကြောင့်မဟာမိတ်စစ်တုံးပန်းထောင်ပေါင်းများစွာကိုတည်ဆုံးစေခဲ့သည့်နာမည်ကျော်နေရာတစ်ခုလည်းဖြစ်ပါသည်။ယခုမူပြီးတည်တက်ထိန်းချုပ်ထားတဲ့ဒေသမှာသွားရေးလာရေးမလွယ်ကူတဲ့ဒေသဖြစ်ပြီးမိုးရာသီတွင်သွားလာရန်ကိုမူခက်ခဲကြမ်းတမ်းသည့်ဒေသတစ်ခုလည်းဖြစ်ပါသည်။ဒီလိုခက်ခဲကြမ်းတမ်းမှုများကြောင့်မုံပြီးတည်တက်တွင်လိုအပ်နေသောစေဝါနှင့်ထောက်ပံ့ရေးများရရှိနိုင်ဖို့ခန့်ပြီးထိုဒေသတွင်ဘုံနောက်ကိုထိခိုက်စေတဲ့မဖျားယောဂါဖြစ်ပွားမှုအလွန်များပြားတဲ့ဒေသတစ်ခုလည်းဖြစ်ပါသည်။ထို့အပြင်ဆေးကုသရန်အတွက်ဆရာဝန်နှစ်ဦးနဲ့ဆေးဝါးနှဲငယ်သာရှိပါတယ်ဒီလိုခက်ခဲများတဲ့ပြဿနာများကိုရင်ဆိုင်ကြုံတွေ့နေရတော့လဲမုံပြီးတစ်ပါတီနဲ့တပ်ဖွဲ့လိုမှကိုပိုင်ဖက်ထရယ်ပြည်အောင်စုတည်ထောင်နိုင်ရန်ကြိုးစားပြီးဆက်လက်ရုန်းကန်နေစေဖြစ်ပါတယ်ခုလိုမြန်မာနိုင်ငံရဲ့ရှားပါမှတ်တမ်းတွေကိုအမြဲကြည့်ရှုချင်သူများအနေနဲ့ဒီ channel ကို like and subscribe လုပ်ပြီးအားပေးကြည့်ရှုနိုင်တယ်လို့Facebook မှာတော့ Reality Show Page မှာ Like and Follow လုပ်ပြီးအပိတ်ကြည့်ရှုနိုင်ပါတယ်။အတိတ်တင်တိုင်းသိရှိနိုင်ရန်ဘေးကခေါင်းလောင်းလေးကိုနှိပ်ထားပြီးဖုန်းရဲ့ Notify မှာသိရှိနိုင်ပါတယ်။